ပြန်ဝဲထဲမှာအကုန်လုံးအစင်းနဲ့ခွဲကြတာများတယ်ကျွန်တော်ဆိုအရင်နေနေကြတာကျွန်တော်အဲ့ဒါမခံနိုင်ဘူးကျွန်တော်ပေါက်ကွဲသွားတာငါစက်စက်ပြိုင်နေဆိုတာကျွန်တော်တို့မှယင်းနည်းရဟန်အများကြီးရှိတယ်ယင်းနည်းဆိုတာကျွန်တော်အလုပ်တွေထွက်ပလိုက်ရတယ်ဒိုင်းနေဒီကျွန်တော်တို့ connection ဘလောက်လွမ်းမှုလဲဆိုတော့ခုနလိုပေါ့နော်ဟိုဟိုဒီလူကငါ့ကိုဒီလိုပြောရဲအဲ့လူနောက်ပိုင်းပြုတ်ကိုပြုတ်ရမယ်ကိုလို့တာမှန်ရင်ဘယ်သူမှကြောက်ရမလို့ဟုတ်ကျွန်တော်ပဲရှင်းလေးပဲလူငယ်တယောက်ဖြစ်နေတယ်လူငယ်မှာလူငယ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်အဲ့တော့ကျွန်တော်ခန္ဓာချက်ကိုဟိုကြီးနေပြိတဲ့ဆုံးဖြတ်ပြရအောင်ပဲကြိုးလို့ချင်းဒန်လေးဆုံးဖြတ်ပြတော့ကျွန်တော်လုံးဝလက်သိမခံနိုင်ဘူးစူးစမ်းကျင်စိတ်ပဲရှိတော့တယ်ကိုယ့်ရဲ့စူးစမ်းအားထုတ်မှုရလက်တွေကရည်လိုမျောသွားတယ်ဒါကြီးကပွဲမဟုတ်တော့ဘူးလို့ကျွန်တော်တတ်မှတ်လိုက်ပြီလုတ်ပွဲဒီ Masterchef Austria မြန်မာဆိုတာပြိုင်ပွဲလို့ကျွန်တော်တတ်မှတ်လုံးဝမထင်ဘူးကျွန်တော်ရင်ထဲမှာတော်တော်မြူသိခဲ့နေတယ်အများကြီးပဲရှိတခါကျရင်ဟိုလုံးဝအဆင်ပြေတဲ့ဟာကျွန်တော်မျက်စိမမြင်လဲကျွန်တော်တယောက်အနေနဲ့ကျွန်တော်တို့ဆိုဘူးတယောက်အနေနဲ့ခံစားချက်ကအရင်များတယ်ဒီနေ့ကျွန်တော်ပြုတ်သွားလို့ဝမ်းနေစရာလည်းမရှိဘူးကျွန်တော်တော်တော်လေးစိတ်အယံဆိုးတယ်ဟုတ်ကဲ့ကျွန်တော်ဒီ Masterchef ကိုကျွန်တော်ဘာကြောင့်ဘလို့ရွေးချယ်နေလာပြန်လဲဆိုတော့ဒီ Masterchef ကိုကျွန်တော်အရင်တော့ပါနော်ကျွန်တော်ကစူးတယောက်ဖြစ်နေတဲ့အတွက်ကြောင့်ဒီ message မှာကိုယ့်ရဲ့ YouTube ကိုခြားပြကျင်နေတဲ့အတွက်ကြောင့်ပြောလာခဲ့တာပါဟုတ်။ကျွန်တော်ဒီပြုတ်သွားတဲ့အချိန်မှာပွဲလေးရနေတဲ့အဲ့လိုစူသွားတဲ့ဘက်ရောက်သွားပါဘောနော်။ဒါကလည်းဟိုရွေချက်တစ်ခုမှမရှိဘူးပေါ့နော်။ကျွန်တော်အချိန်မှာရွေချက်လုံးဝမရှိဘူး။ဒါပေမဲ့ကျွန်တော်ကဟိုစိတ်ရဲ့ထွက်ပေါက်အလိုလိုက်ဖြစ်သွားတာပေါ့။အဲ့တည်းကကျွန်တော်လည်းဟိုတော်တော်လေးစိတ်ကခက်မိဖြစ်သွားပါဘောနော်။ဒီပရိုနေချပြီးတော့ Masterchef Kitchen ကနေထွက်သွားပြီးပါ။ခေါင်းမော့မော့ပြီးတော့တော်ဆက်ရှိပြီလို့ထထားပြီပါ။ကျွန်တော်ပြောဆက်ရှိလို့ပြောပါညီ။ကျွန်တော်တို့ကဒီလိုလာတာပြိုင်ဖို့လာတာနော်။ကျွန်တော်တို့လည်းရှက်တယ်ပဲ။တခါကြလို့ရဆမ်တိုင်းပါနော်။ကျွန်တော်တို့ဖဲမဖြစ်တာရဲ့အများကြီးပဲကျွန်တော်ကြုံရခဲ့။အဲ့တော့ကျွန်တော်ဒီပြိုင်ခွဲကကျွန်တော်တို့တော်တော်လေးဖဲမဖြစ်ခဲ့တဲ့ပွဲလို့ကျွန်တော်သတ်မှတ်တာ။ဘဝအဆင်မပြေဘူး။ကျွန်တော်ဒီလိုလွတ်လဲ့ရတဲ့နောက်နောက်ရတာမျိုးတော့ဟိုပြောမလို့ပြောနောက်နောက်ကတော့ဟိုရတယ်ဗျ။အဓိကနောက်နောက်ရတာဘာလဲဆိုတာအလုပ်အလုပ်ဖြစ်မယ်အလုပ်ဆိုတာခုနလိုပါကျွန်တော်တို့အလုပ်ရီမန်ချက်တွေပျက်စီးွားရတယ်အဲ့အဲ့ဒါလေးကိုကျွန်တော်ပျက်စီးွားရဲဟုတ်တယ်ပျက်စီးွားလေးလို့သဘောပြောလိုက်ပါဆိုတော့ကျွန်တော်တို့ကဟိုပြောရလူကြီးအပိုင်းကြီးမဲ့ကျွန်တော်ရဲ့ရင်မန်းချက်တော့နည်းနည်းထိခိုက်တာပါနော်ဒါပေမဲ့ဟိုဒါကတော့တော်တော်အတွက်နည်းနည်းနစ်နာတယ်ဗျာတော်လေးကိုနစ်နာသွားတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကအဓိကတော့ဘလူဖရာလေးပြောချင်တယ်ဆိုတော့ခုနလိုပါနော်ကျွန်တော်ပြောချင်တာကတော့လူရင်းမြောက်သွားတဲ့အချိန်ကကျတော့ကျွန်တော်ဒိုင်လူကြီး၃ယောက်ပါဗျာကျွန်တော်ပြောချင်တာ၂ယောက်ပါနော်ကျွန်တော်ပြောခဲ့တယ်လို့ပဲကျွန်တော်၂ယောက်ကိုအဓိကဥတီပြောချင်ပဲကျွန်တော်ကဟိုမပြောတတ်တာပေါ့နော်မပြောတဲ့စကားလုံးဖြစ်တော့ဝိုက်ပြီးပြောနေရတော့ဝိုက်တဲ့စကားလုံးကကျတော့တော်တော်လေးကိုခတ်တာပေါ့နော်ကျွန်တော်ကအဲ့လောက်တိတ်ပြောမပြောတတ်ဘူးအဲ့ကြောင့်ကျွန်တော်ကစိတ်နည်းလဲလွဲသွားပြောချင်တာတော့ခဏလို့ပေါ့မပြူနဲ့အလိုအချက်ကြီးဘူးပေါ့ကျွန်တော်ကပြောချင်တယ်ဆိုတော့အဓိကတော့ဟိုတိတ်တာမှန်မှန်ကန်နဲ့ဆုံးဖြတ်ဖို့ပဲကျွန်တော်ပြောချင်တာပေါ့နော်ဒါပေမဲ့အဲ့လိုကျွန်တော်ပြောချင်တဲ့စကားသူတို့ပြောခွင့်မရလိုက်ဘူးဘာလို့မလဲကျွန်တော်ချက်ချိုးစမ်းနဲ့ကျွန်တော်ပြောရတာလေဟုတ်တယ်မလားအဲ့ဒါကြောင့်ပြောခွင့်မရလိုက်တော့ဒါပေမဲ့ဟိုအမမဲကြီးမဲကျွန်တော်ဒိုင်လူကြီးမှာလည်းသူတို့ရဲ့ပြောပိုင်ဟူပိုင်ခွင့်က50လောက်ပဲရှိတာလေဟုတ်တယ်မလားအဲ့ဒါကိုလည်းကျွန်တော်တို့တွားပြီးအပြစ်ပုံချလို့မရဘူးအဲ့တော့ဒိုင်လူကြီးမှာလည်းအမဲကျွန်တော်ပြန်ဝင်နေကြီးမဲဆိုတော့ကျွန်တော်မှာလည်းလိုအပ်ချက်လေးရှိတယ်ဒိုင်လူကြီးကတော့သူတို့ဟိုအစဉ်ပြင်းမဲ့သူပေါ့နော်သူတို့ခေါ်လို့အကြိုက်တွေ့ပါဆိုအဓိကကတော့ကျွန်တော်ပြောရမယ်ကဟင်းဝဲကိုတခြားမမြည်ဘူးကျွန်တော်နောက်ထပ်ပြောမယ်အဲ့ပြောချင်တဲ့ဇာတ်ကားပါလို့ဟင်းဝဲအတိုင်းကိုမြည်နေချင်းမှာဟောပေါ့တချို့တလေပေါ့နော်တချို့တလေဆော့တော့မှာဒီဒေးဆော့ကိုဒိုင်လူကြီးကအကောင်းနဲ့ဒီဒေးဆော့ဆိုတော့ကျွန်တော်တို့ဆိုတနေ့ဒီနေ့ပြိုင်လိုက်ပြီဆိုတော့နောက်နေ့ဆိုချင်းချင်းပြောင်းသွားတယ်ချင်းချင်းဟင်းဝက်အကုန်ချင်းတာသူတို့မှတချို့တလီပေါ့နော်ဒိုင်နေရဲ့အချိုက်ဆုံးလူသူတို့ကဒီဆော့ကျွန်တော်တို့အောင်သိရဗျာဟိုရောရှက်တွေဆိုပို့သိမယ်ဒီဆော့ဒီဒေးပဲဒီနေ့ပြိုင်နေဒီဆော့ပဲဟိုအခြားအသားပုံနဲ့အဓိကပလေးတွေမဲ့ကစားပါဘာမှလည်းမဟုတ်ဘူးအဲ့တော့ဟိုလုံးဝဟိုကအကြိုက်တွေ့ပါဘောဒါဒန်လူကြီးအမြင်ဆိုသူတို့ရဲ့အကြိုက်ပါနော်ကျွန်တော်ကကိုယ့်ကိုကြိုက်ပါလို့လည်းမပြောဘူးကျွန်တော်ကဟင်းဝဲကိုဆုံးဖြတ်ဖို့ပဲကျွန်တော်အရေးကြီးတယ်ဆုံးဖြတ်ဟင်းဝဲဒီအရသာကိုဆုံးဖြတ်ပြီးတော့မှန်ကန်တိကျတဲ့အဖြစ်ကို result ကိုကျွန်တော်လိုချင်တာကျွန်တော်ကအဲ့ result မရဘူးဒါပေမဲ့အဲ့တော့ကြောင့်ခါကြလို့ချင်းစိတ်ထဲမှာပဲမိုးကျက်တာပါနော်ဒါကြီးကိုပြန်ပြန်ကြားနေရတဲ့အချိန်ဆိုကိုယ့်ကိုကိုပြန်ကြားတာပါနော်ဒါကိုယ့်ထဲမှာကိုမြင်ရတာလေအထက်ထဲမှာမသိရတဲ့ကိစ္စတွေအများကြီးရှိတယ်ကျွန်တော်တို့ကဟိုတကယ်လက်တွေ့လောက်ရတယ်ဆိုပိုခံစားရတာပါနော်ကျွန်တော်ကြတော့ပါနော်ဒီတောက်လျှောက်ပြိုင်လာတဲ့အချိန်မှာကျွန်တော်အများကြီးပဲဗျကျွန်တော်ဟိုကျွန်တော်လူတွေကဝေဖန်ပြောပါပဲဟိုမှာကျွန်တော်ပြောနေအချိန်မှာကျွန်တော်လူတွေကဘီလိန်လို့လည်းပြောတဲ့ကျွန်တော်ဘီလိန်လည်းမဟုတ်ဘူးဘာမှလည်းမဟုတ်ဘူးဒါပေမဲ့ခုနကကျွန်တော်အမှန်ကြောင်းပြောတာခုနကအပြောမတတ်တော့ရွာထုတ်ခံရတဲ့ဟိုမှာစကေယူတော့ရှိတာပြောမတတ်လာပဲစကေယူအမှန်ပြောတော့ရွာထုတ်ခံရတယ်အဲ့လိုစကေပုံရှိတယ်ကျွန်တော်အမှန်ပြောတော့လေတမလူတွေကကျွန်တော်အဲ့ချင်တော့အခုမှကျွန်တော်ကဟိုအဲ့လိုပေါ့နော်ကို့အမှန်တရားကိုဘာဖြစ်ပြစ်သက်တွေကျွန်တော်မြင်လိုက်မယ်ဆိုရင်ကျွန်တော်အဲ့ဒါလေးကိုအတိမဲ့ပြုတ်တော့ကျွန်တော်တော်တော်လေးပျော်နေ
အခုချင်းတော့တော်တော်လေးအမေပျော်လာတဲ့ပါဆိုကျွန်တော်ကတခုကအနစ်ချက်ပါလဲဆိုတော့ကျွန်တော်အလုပ်ခွင်လဲနည်းနည်းလေးအောက်ပါတယ်ဗောနော်အဲ့အတွက်ကျွန်တော်ကခံစားချက်လေးတော့အဲ့ဒါလေးရရှိမစစက်ပြိုင်နေဆိုတာကျွန်တော်တို့မှရင်းနေရအများကြီးရှိတယ်ရင်းနေဆိုတော့ကျွန်တော်အလုပ်တွေထွက်ပလိုက်ရဟုတ်တယ်နော်အဲကျွန်တော်အလုပ်ထွက်လို့ဒီမစက်ကိုကျွန်တော်အားပြုတ်လိုက်တာအဓိကမစစက်ပြိုင်ရလို့ဆိုတော့ကျွန်တော်ရဲ့အိမ်မက်တခုလို့ကျွန်တော်ပြောရအိမ်မက်ဆုံးရလို့ပဲကျွန်တော်တို့တက်တာအိမ်မက်ပေါ့နော်အိမ်မက်ကိုကျွန်တော်အကောင့်နဲ့ဖော်ကျွန်တော်ဝင်ပြိုင်လိုက်တာအဲ့လိုစိတ်ပေါ့နော်ဟုတ်ကဲ့အော်ဒိုင်းနေရဲ့ဒီကျွန်တော်တို့ connection ဘလောက်လွယ်မှုလဲဆိုတော့ခုနလိုပေါ့နော်ဟိုဒီလူကငါ့ကိုဒီလိုပြောရအဲ့လူနောက်ပိုင်းပြုတ်ကိုပြုတ်ရမယ်အဲ့လူကအစင်လာသားရှိမှကလန်ဒါကြောက်သွားပြီလေဒါမှအဲ့လူကျွန်တော်ကလန်ဒါပုံစံနဲ့တွားနေရတွားရဲဆိုတာကျွန်တော်တော့ပုံမသိဘူးဟိုစိတ်ကအလိုလိုတိတာပျောနေစကလုံးတိုင်းမှာသူတို့ဘာပြောကျွန်တော်တော့ဟိုတိတ်ပြီးတော့မတိပြင်မဲ့တခါကြီးကျွန်တော်မင်းကုန်းနေကျွန်တော်နားထောင်တယ်မင်းကုန်းနားထောင်နေမှာတိတယ်ဗျအဲ့တိတဲ့ချိန်နဲ့မနေ့ကမဆက်ကလက်ဝင်တဲ့ချိန်နဲ့ဓာတ်ရတိုးတော့ဟာဒီနေ့ပြုတ်ပြီပေါ့နော်အဲ့ချက်တဲ့ချိန်မှာကိုယ့်ကိုစိတ်လျှော့လိုက်ပြီအဲ့ပြောချင်တဲ့စကားကတော့ကျွန်တော်တိန်းထားလိုက်တယ်ပဲအဲ့ဒါကျွန်တော်ပြောချင်တဲ့ပြုတ်မယ်ဆိုတာတိတယ်ဟင်းမွက်တော့ကောင်းချက်လိုက်တယ်ကျွန်တော်ပလေတင်သူပြောတယ်ပလေတင်ကျွန်တော်စားတဲ့မပြောခင်မှာကော်မရှင်နာလည်းပြောထားတယ်ဟုတ်တယ်မလားကျွန်တော်ပြောပလေတင်ကျွန်တော်နည်းနည်းလေးယော့သွားတယ်အဲ့တော့တည့်ရတာနဲ့ဒါ तू ပြောစမ်းမလို့တော့ तू လူကြီးတယောက်အနေနဲ့ तू စဉ်းစားတတ်မှာပဲဟုတ်တယ်မလားအဲ့ဒါဆိုကျွန်တော်က तू ကျွန်တော် personal ပဲစပါ तू ပြောစရာမလိုတော့ဘူးတိပိစားအဖြစ်တခုစကားထက်ခါကပြောစရာလည်းမလိုဘူးလေဟုတ်တယ်မလားအဲ့တော့ကြောင့်ကျွန်တော်ပြောတာဟိုဖြစ်နေရဟောပဲ तू အမှတ်ပြောမှာအော်မတည့်တဲ့အခါမျိုးတွေဆိုတော့ကျွန်တော်ဒီပြန်ပွဲထက်မှာမတည့်တဲ့အခါမျိုးကတော့ဗောနော်ခုနကပေါ့ပြိုင်တဲ့အချိန်ကတော့ဘာမှမဖြစ်ဘူးဗောနော်ခုနလိုပေါ့ဟိုတီတင်းကဝင်းနိုင်ရပါ ਈ အဲဒီလူကငါ့ပေါ်ကောင်းတယ်ဒီလူကငါ့ပေါ်ကောင်းတယ်အဲဒီလိုအဟောတခုကျွေးတယ်ပေါ့နော်တခုငါ့ကိုပြင်သွားအဲစာကျွန်တော်အဲ့လိုအတွေးနေလည်းပဲလာကျွန်တော်လည်းကျတော့ရှိစားမရှိမစားဘူးကျွန်တော်ဒီစိတ်ပဲကျွန်တော်လည်းဘဝတမပဲကျွန်တော်ဘာမှမဟုတ်ဘူးဒါပေမဲ့ကျွန်တော်လည်းကျွန်တော်အိမ်လာကြည့်လို့ရပါတယ်ကြဲတဲ့ချက်ကျွန်တော်ဘလို့နေတယ်ဒါပြောစရာမလိုဘူးဒါပေမဲ့ကိုကိုဖော်ပြနေတာလည်းမဟုတ်ဘူးဒါပေမဲ့ခုနလိုပေါ့နော်ကျွန်တော်ပြောချင်တာပြန်ဝဲတယ်မှာအကုန်လုံးအစင်းနဲ့ခွဲကြတာများတယ်ကျွန်တော်ဆိုအရင်နေနေကြတာကျွန်တော်အဲ့တော့မခံနိုင်ဘူးကျွန်တော်ပေါက်ကွဲသွားကျွန်တော်ပေါက်ကွဲတဲ့ပုံစံအဲ့အပြင်မှာထားပါတော့ကျွန်တော် recent ခုမှာကျွန်တော်အဲ့မှာနေပေါက်သွားလို့ကျွန်တော်ခုလိုဖြစ်သွားတာ constant အချင်းချင်းပဲเนาะကျွန်တော်ပြောတာဒန်လီချင်းပါဆိုပြီးမှဒန်လီချင်းကအဲ့လိုပေါ့เนาะဘလိုက်မှုတွေကြောင့်မှန်တရားရမရှိလို့ကျွန်တော်ကအဲ့မှာစာပြီးတော့ကျွန်တော်ရင်းနေရင်းစုခဲ့တဲ့အချင်းတွေကျွန်တော်ပြောဖို့ဟိုစိတ်ထဲမှာအဲ့မှာမထွက်သွားတဲ့အချင်းမှာเนาะခုနလိုဟိုကိုပြောချင်တဲ့စကားမရောက်သွားတဲ့အချင်းဆိုကိုရင်းထဲမှာပြန်သိမ်းထားတယ်အဲ okay ပေါက်ဟိုကိုပြောချင်တဲ့နေရာကြရဲ့ကျွန်တော်ပေါက်ကွဲနေကြတော့စိတ်ထဲမှာဖွင့်ပါပဲဟိုလူငယ်တယောက်ရင်ကတော့ဘယ်မှအကြိုက်မထားနိုင်ဘူးကျွန်တော်ခန္ဓာချက်ကိုဟိုကြည့်နေပြိတဲ့ဆုံးဖြတ်ပြေးရအောင်ပဲကြိုးလို့ချင်းဒန်လီဆုံးဖြတ်ပြေးတော့ကျွန်တော်လုံးဝလက်သက်မခံနိုင်ဘူးဟုတ်အာကျွန်တော်ဟိုတော့ဗောနော်ဟိုတချို့တလီဗောနော်ကျွန်တော်ဟိုလိုင်းမှာအလိုလိုပတ်စံချီးရပါကျွန်တော်ပြောတာဗောနော်အမှန်တော့ကျွန်တော်ပတ်စံမှာတကားမချီးရဟုတ်တယ်မလားပတ်စံမချီးဘူးကျွန်တော်ပြောတာသူ့တချက်လည်းကျွန်တော်ပတ်စံမချီးကျွန်တော်အရင်တော့ဆိုကျွန်တော်ကဒါမိတ်ဆွေပြေစကားပြောရဟိုအချင်းချင်းပြန်တကယ်အဝယ်ပြီးပြန်လာပြီကျွန်တော်ပေးတာပဲဟုတ်ပါဒါအချင်းကျွန်တော်ပြင်သွားရေဘာမှအောင်မလဲကျွန်တော်ကဝယ်လာပြီအဲ့တော့ပတ်စံချီရလားအဲ့လိုပြောချင်သူဒါပတ်စံချီတာမဟုတ်တာသူအုံတော့မရှိလို့လေဟုတ်တယ်မလားကျွန်တော်ပြောတာဟိုဒါကလူမွေးရအခုကျွန်တော်ဘာဝယ်ပေးရမလဲကျွန်တော်ဝယ်ပေးတာပဲဒါကျွန်တော်ပြန်ဝင်အချင်း respect လေးစားမှုကျွန်တော်အမြင်ထားတယ်ဒါပေမဲ့ကျွန်တော် respect လေးစားမှုကကျွန်တော်ချီးရလို့ပြောလိုက်တော့ကျွန်တော်အရင်စိတ်ဆိုးသွားတယ်ဒါပေမဲ့ကျွန်တော်ဘာမှမပြောဘူးကောင်းတဲ့ဘက်တွေးလိုက်တယ်သူမကောင်းတဲ့သူဖြစ်နေတော့မှကောင်းတဲ့သူဖြစ်ဖြစ်ကျွန်တော်ကောင်းတဲ့ဘက်ပဲတွေးမှာပဲကိုလို့တာမှန်ရင်ဘယ်သူမှကြောက်စရာမလိုဟုတ်ကျွန်တော်ပဲရှင်းလေးပဲလူငယ်တယောက်ဖြစ်နေတယ်လူငယ်မှာလူငယ်ဆုံးမြောက်ပိုင်ဝင်ရှိတယ်ဟုတ်တယ်နော်အဲ့တော့ကြောင့်ကျွန်တော်လာပြီးအာနာပါဝါလာပြီးလူကြီးအသက်ကြီးတယ်ဆိုပြီးလာပြီးအာနာပါဝါလာပြရစရာမလိုဘူးသူနဲ့ကြောင့်ဘာမှမတော်ဘူးလေဟုတ်တယ်နော်ကျွန်တော်ကုညီပြီးကုညီပြီးမယ်ကျွန်တော်တော့စော်ကားပါနဲ့အချင်းချင်းပြောပြတာပရိသတ်တွေကဆုံးဖြတ်လို့ရအောင်ကျွန်တော်ရင်းနေရှိတယ်ကျွန်တော်ပြောပါမယ်ဒါပေမဲ့ကျွန်တော်ဝေဖန်ပြီးတော့ကျွန်တော်မှားလို့ရှိရင်ကျွန်တော်တုံ့ပြန်ဆုံးမလို့ရပါတယ်ပရိသတ်တွေလေဟုတ်အာကျွန်တော်ကိုထက်မြုပ်ကျွန်တော်ဒီ page comment မှာကျွန်တော်တွေးလိုက်တယ်ကျွန်တော်လည်းကြည့်လိုက်တယ်ဒါပေမဲ့သူစကလုံးကဘယ်လိုနေရာတက်ရောက်သွားလဲဆိုတော့ကောင်းတဲ့ဘက်ကြည့်တယ်ကောင်းတယ်လို့လည်းယူလို့ရတယ်ဒါပေမဲ့မကောင်းတဲ့ဘက်ကြည့်ရင်မကောင်းတဲ့စကလုံးနဲ့ကျွန်တော်ဘက်ကိုထိခိုက်နိုင်တယ်ကျွန်တော်တုံးတက်တဲ့အနေထားမှာပေါ့နော်သူများရင်မတုံးခင်ကိုပြန်တုံးတက်အဲကောင်းတဲ့အရာလည်းပါတယ်မကောင်းတဲ့အရာလည်းပါတယ်ကျွန်တော်တက်တက်ဖဲလိုက်တယ်လို့လည်းစကလုံးလည်းပါတယ်ပြောတဲ့စကလုံးအဓိပ္ပာယ်တိုင်းမှာပါတယ်ကျွန်တော်တော်တော်လေးတိတယ်ဟာဘာလဲပေါ့နော်သူ့လေကိုလည်းဘာမှတစ်ခါမှအဲ့လိုထက်မြက်တစ်ခါမှကျွန်တော်အဲ့လိုတစ်ခါမှမပြောဘူးဗျာအဲ့မှာချက်မြုပ်ဆိုကျွန်တော်ဒီထဲမှာမျိုးပြောရှင်တဲ့မှာသူလည်းသူ့အောင်နေတခါမှလည်းအလိုဘဟဲ့မင်းမကောက်အဲ့တခါမှမပြောဘူးဒါပေမဲ့ comment မှာမြင်လိုက်တော့ဘာလဲပေါ့နော်အော်ဝါတဲ့မှာဒါဟိုကိုကောင်းစီချင်းနဲ့စိတ်တော့ပြောပြမယ်ဒါပေမဲ့အတိတ်ပဲပြန်ကြည့်လိုက်တော့ကျွန်တော်နည်းနည်းလေးဟိုကျွန်တော် personal လားဘာလဲတခုတော့ထိနေတယ်လို့ကျွန်တော်ခံစားလိုက်ရဘာလဲတော့ကျွန်တော်မသိဘူး
အဲ့ဒီကြောင့်ကျွန်တော်တို့ဆုံးဖြတ်ပြီးလို့ရဟို comment မှာကြည့်တဲ့သူတွေကျွန်တော်တစ်ချက်ပြန်ကြည့်ပြီးတော့ကျွန်တော်ဆော့ပြလို့ကျွန်တော်တော့ဟိုအချင်းချင်းချင်းတော့ကျွန်တော်ဟိုဖဲလိုက်တာလားဒါမှမဟုတ်အဲ့လိုခံယူချက်ကျွန်တော်မှဖြစ်သွားပါတော့နော်ဒါပေမဲ့ तू ကတော့ကောင်းကျင်စေတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာတုံ့ပြောင်းအောင်ပြောင်းရလိမ့်မယ် तू ရဲ့စားတာ तू ကျွန်တော်ဆရာကြီးလုံးတူလို့ဖြစ်သွားရေโอเคကျွန်တော်ဆရာကြီးမလုံးနဲ့လေသူ့လည်းကျွန်တော်ဆရာကြီးမလုံးဘူးကျွန်တော်လည်းဟုတ်တယ်မှာကျွန်တော်ပြောတာကိုမယ်မှန်တာကိုကိုလုတ်တာသူ့မဲ့သူ့မဲ့နာလုတ်ဒါပေမဲ့အဲ့လိုလိုက်ပြီးဘလိန်ဖို့တက်ဆိုရင်ကမဟုတ် like blame ပေါ့ကျွန်တော် Facebook ကိုကြည့်လို့ရပါတယ်ဘယ်သူပဲကြည့်ကျွန်တော်သူမြောက်ဘယ်တော့မှ blame တဲ့တမှာမရှိဘူးကိုလို့တာမှန်မှန်ကန်နဲ့ကိုရိုးသားဖြူစင်ဖို့ပဲရေးကြည့်ရယ်ကျွန်တော်ဘယ်ပို့မှလဲအဲ့လို like ပြီးတော့မထူဒါပေမဲ့ကျွန်တော်လည်းကိုမဝင်နေရယ်ခုနလိုမှာအခုစဉ်ပို့တော့စိုးသေးရယ်ကျွန်တော်အခုပို့တက်လိုက်သူတို့အောက်ထဲဝင်ကြည့်လိုက်လို့ရတယ်ကျွန်တော်အဲ့ I don't care ပဲကျွန်တော်ပြောမယ်ဆိုပြိုင်ပွဲတစ်ခုပြုတ်သွားလို့ပြန်စီတယ်ဆိုတာထုံးစံမရှိဘူးအဲ့တော့အတဲပြန်ဝဲဆိုပြုတ်ဝဲဘောက်ပြန်ခေါ်တော့မှလေတခြားလူကိုလည်းပြန်ပြီးငဲ့ညာမှလေဟုတ်တယ်မှာကျွန်တော်ကဟောပထမတော့မတီးဘူးပေါ့နော်ကိုဆိုင်အဲ့လိုချက်နေချိန်မှာသူ့ဟိုဖြုတ်လိုက်တာပါနော်သူ့ဖြုတ်လိုက်ပြီးပြီးမှသူ့ပြန်ဆေးလိုက်ဆိုကိုအော်ဟောသွားပြီလို့နောက်ပဲတော့အဲ့လိုတယောက်တူတာဘာမှမဖြစ်ဘူးနောက်မှနှစ်ယောက်တူတာတော့တော်တော်လေးတမကိုကိုတော်ပြီဒီပြန်ဝဲအစဉ်ပြေဖို့မလားဆိုတော့စိတ်ဟောတွေးလိုက်တာပါနော်စူးစမ်းအထုံးမှုကဘယ်ရောက်သွားဆိုလုံးဝစူးစမ်းမှုကျိုးသားကျင်စိတ်ပဲရှိတော့တယ်ကိုယ့်ရဲ့ကျိုးသားအားထုတ်မှုရလက်တွေကရေလိုမျောသွားတယ်ဒါကြီးကပွဲမဟုတ်တော့ဘူးလို့ကျွန်တော်သတ်မှတ်လိုက်ပြီလုတ်ပွဲဟုတ်ကဲ့ကျွန်တော်ထင်ကားပါเนาะကျွန်တော်တော့သူတို့ program ကျွန်တော်ဘာမှကျွန်တော်မသိဘူးကျွန်တော်စိတ်ထဲအတိုင်းကျွန်တော်ပြောမယ်ဆိုရင်ဘယ်သူမှလည်းကျွန်တော်မပြောပါဘူးကျွန်တော်စိတ်ထဲအတိုင်းပဲကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့ဖြုတ်ကျင်လို့တက်တက်ဆွဲခေါ်တဲ့သဘောလို့ကျွန်တော်ထင်တယ်ကျွန်တော်ဘက်သဘောကသူတို့နှစ်ယောက်တယောက်ဖြုတ်မယ်အဲနှစ်ယောက်ဖြုတ်မယ်တယောက်ဖြုတ်မယ် okay ဒါပေမဲ့ကျွန်တော်ခေါ်အဲ့လိုပါပြန်နေနှစ်ယောက်ဆွဲခေါ်လိုက်တာကျွန်တော်ထက်မြုပ်ကိုပြုတ်တာဟုတ်တက်တက်အဲ့လိုနှစ်ယောက်ဆွဲခေါ်ခြင်းလို့ဖြုတ်ခြင်းလို့တင်းတက်တက်လှုပ်လိုက်တာလားဟုတ်ကျွန်တော်စိတ်ထဲမှာထင်မိတာပါနော်ဒါကတော့ကျွန်တော်တော့မသိဘူးကျွန်တော်စိတ်ထဲမှာထင်မြင်ချက်ကိုပြောတာအဲ့လိုထင်လဲတော့ဒါပေမဲ့ကျွန်တော်အဲ့လိုသူများနဲ့လာရှင်းပြီးလာဖြုတ်ချက်အကြောင်းမရှိဘူးလေဟုတ်တယ် तू ကအရင်ပြုတ်သွားပြီလေဟုတ်တယ်မလားကျွန်တော်စူးစမ်းနေတဲ့အချိန်မှာကျွန်တော်စူးစမ်းအထုံးရတန်းသွားတယ်လေဟုတ်တယ်မလားအဲ့လိုထက်လိုက်တော့ဟာသွားပြီမြေရော तू တို့ဝင်လာတဲ့ကျွန်တော်စိတ်ထဲမှာအဲ့သူတို့ဆေးလိုက်တဲ့အချိန်မှာကျွန်တော်တော်တော်လေးတန်တန်ဝင်သွားပြီโอเคอ่ะဖြုတ်ပြီတဲရောဖြုတ်မယ်ပထမဆုံးတိလိုက်ချင်မှာထက်မြုပ်ဦးနဲ့ဟိုရွှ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 
ตั้วบีนอกตะเป็ดတော့กะละนาတော့กูผิดตัวไอ้ตัวอยู่ชื่อยังเหมียวอ่ะวะเนาะจนเอาไอ้มันตลอดญาไล่ขะดันยาไอ้ตลอดย่ะไปซินซาไล่อ๋อยิเพียงเปลี่ยนผู้สินผู้บ่ล่ะยังเสิทธิ์ยังลุช้าแก่เปียญาไล่ญาไล่ลูกไอ้ฉิไอ้ตะเป็ดนอกตะเป็ดยาวผู้เปลี่ยนผู้ตัวเปลี่ยนผู้จောက်อ่ะตะบาเปลี่ยนผู้ไปซอเลยประมาณตุยดาวะลุงเงินนี่เนี่ยเปลี่ยนเนาะกว่ากูไอ้เมียเปลี่ยนเอาเลยอะแม้ အဲ့လိုလေလုံးလို့မရဘူးလေဒါမှသာပရိုဖက်ရှင်နယ်ပရိုဖက်ရှင်နယ်လိုက်စတာဆိုတော့ပရိုဖက်ရှင်နယ်စာမရမှာဆိုတော့ကျွန်တော်တည်တယ်ဟုတ်ကဲ့ကျွန်တော်အစားတောက်ကတော့ကျွန်တော်လုပ်သားမဲ့ဟာလေးရှိပါတယ်ရှိမယ်ဆိုတော့ကျွန်တော်ဟိုဘောနော်ကျွန်တော်ပြောချင်တာတော့ကျွန်တော်ဟိုတင်တိုင်းလေဖွင့်တဲ့ဟိုအခုလောရှိတော့ကျွန်တော်မှမရှိသေးဘူးအခုလောဆယ်ကျွန်တော်မှဘာလို့ရမယ်ရေမဲရေမဲချက်တော့ရ
ဟိုလောက်တော့လောက်မှာပါကျွန်တော်ဒါပဲကျွန်တော်ဆက်ပြီးတော့ထပ်ကြိုးစားပါပါကျွန်တော်လည်းဟိုကြီးစုနေပြည်သက်တွေလည်းကျွန်တော်မှားမှန်ကျွန်တော်ဝေဖန်ပြီးတော့ကျွန်တော်သုံးသက်ပေးတဲ့ပြည်သက်တွေလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီတိမကလည်းအကောင်းဆုံးကြိုးစားသွားပါမှာဟုတ်ဟုတ်ကဲ့အာကျွန်တော်တကယ်လို့ဟိုဆိုင်ဖွင့်ခဲ့သည်ရှိတော့ကျွန်တော်တခုလို့ပေါ့ပြည်သက်တွေကိုကျွန်တော်ချက်ကျွေးတဲ့နေ့တစ်နေ့ရှိတော့ကျွန်တော်လောက်ဆန္ဒလေးရှိပါတယ်ကျွန်တော်အဲ့ဒီကျွန်တော်လာစားတဲ့ခါကျဘာတဘောမှမဟုတ်ပဲねကျွန်တော်လိုမျိုးစိတ်နေပါတော့ကျွန်တော် live အကဲဖြတ်ပြီးပါကျွန်တော်တန်လီကြီးမလို့ခြင်းဘူးပြိစိတ်ဆုံးဖြတ်မှုပဲကျွန်တော်လို့ခြင်းတယ်မကြိုက်ရင်ပြောလို့ရတယ်ကြိုက်ရင်တဲ့ပြောလို့ရတယ်ကျွန်တော်လူမှန်မှန်မှန်ငံအောင်ပြောတော့ကျွန်တော်လို့ခြင်းတယ်ပြိစိတ်တွေကျွန်တော်ဟိုချစ်ကြင်မြင်လို့လဲဆိုရင်ကျွန်တော်ဟိုရောက်တဲ့နေရာတိုင်းပေါ့နော်ကျွန်တော် full ဘာပဲလုပ်တဲ့ဟာလေးပဲရှိရှိအဲ့အချိန်ညာကျွန်တော်လာအားပေးလို့ရပါတယ်ကျွန်တော်ဟိုတောက်လျှောက်ကျွန်တော်ဟိုတောင်းမဲ့လမ်းခင်းမှာကောင်းမှုလည်းစူးစမ်းတော့မှာဟုတ်ကျေးဇူးလည်းအများကြီးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်